ဘကိုးတိုင်းသဲကုန်းမြို့နယ်တွေကအကြောင်းတစ်ကြောင်းဟာနှစ်စဉ်ရေမြုပ်နေတာတွေကြောင့်ကျောင်းဆောင်အမြင့်တစ်ဆောင်စောက်ပေးဖို့လိုလားနေပါတယ်ဒီသတင်းကိုကိုမင်းညိုကပြပို့ထားပါတယ်ခင်ဗျာဘကိုးတိုင်းသဲကုန်းမြို့နယ်အောင်ကုန်းကျေးရွာကမူလာရန်ကျောင်းကတစ်စဉ်ရေနေမြုပ်ခဲ့ပြီးအခုနှစ်ရေနေမြုပ်ချိန်ကခရိုင်နှစ်တွေအတွက်အချိန်ပိုကြာမြင့်လာကကျောင်းပြန်လည်ဖွင့်လှစ်ပြီးစတင်ကြဖို့နေရာခက်ခဲဖြစ်နေတာကြောင့်ကျောင်းဆောင်အမြင့်တစ်ဆောင်စောက်ပေးဖို့လိုလားနေကြတာပါကျွန်တော်2015မှာကျွန်တော်ကျောင်းဆောင်တည်ပေါ့နော်ဒီကျောင်းဆောင်ကဖဲဟိုမြင့်ပေးထားတယ်ဒီကပုံမှန်အတိုင်းဒီလိုဖြစ်နေတဲ့ခါကျတော့ကျွန်တော်တို့ကဟိုခြေတန်းရှည်ပေါ့နော်ကွန်ကရစ်လောင်းဟိုကျွန်တော်တို့ TV မှာကြေညာနေတဲ့ဟာမျိုးပေါ့ A 9030ပေါ့နော်အစီထပ်လောင်းပေါ့နော်ဟိုခြေတန်းရှည်ကျောင်းမျိုးလေးကိုလိုအပ်ပါလေကျွန်တော်တို့ကတကယ်လဲတစ်တိုင်းဒီတက္ကသိုလ်မျိုးနယ်မှာဒီတစ်ကျောင်းဟာကျွန်တော်တို့ကတကယ်လဲလိုအပ်လို့တကယ်လဲကျွန်တော်တောင်းထားပါတယ်။အပြည့်လို့ဆိုမဖြတ်လိုက်ချင်ဘူးပေါ့နော်။ဟိုအကုန်လုံးကအချိန်တွေရော့ကြမှာဆိုတဲ့အတွက်။ဒါကြောင့်ကျောင်းကိုလည်းဖြစ်နိုင်တယ်လို့ပေါ့နော်။တက်တဲ့ကျွန်တော်တို့ဟိုဘုံကြီးကျောင်းနဲ့ဖွဲ့ပြီးတော့တက်နေရ။အောင်ကုန်းကျေးရွာအလဲလန်းကျောင်းဟာ1980ခုနှစ်အင်းမဆယ်ကြီးတိဆောက်ပြီးတဲ့နှစ်ကစပြီးချောင်းတွေရေထွက်ပေါက်မရှိဘဲရေကြီးတဲ့တံကိုခံခဲ့ရပါတယ်။အခုနှစ်ရေကြီးချိန်တုန်းကဘကိုးရိုင်းပြည်ခရိုင်ထဲကရေနေမြုပ်ခဲ့တဲ့ကျောင်းတွေနဲ့ရှိဝိကေဇေးစခန်းအဖြစ်အသုံးပြုထားတဲ့ကျောင်းပေါင်း122ကျောင်းကိုအောက်ကလတရရီကစပြီးပိတ်ထားလိုက်ရပါတယ်။ပြီးခဲ့တဲ့တနင်္လာနေ့မှာတော့အဲ့ဒီကျောင်းတွေအကုန်လုံးကိုပြန်လည်ဖွင့်လှစ်ခဲ့ပါတယ်။အဲ့ဒီကျောင်းတွေပြန်လည်ထူထောင်ရေးအတွက်ကိုတိုင်းဒေသကြီးအစိုးရကဘတ်ဂျက်ငွေ903,000ကိုအောက်ကလ18ရက်နေ့ကချပေးထားခဲ့ပါတယ်။ဒီခေတ်အတွင်းမှာရှိတဲ့မြို့နယ်၄ခုကညီကြီးရရှာမှုဖြစ်သွားပြီမဲ့လေ။စာအုပ်တွေဟာဆိုလို့ရှိရင်ပျက်စီးဆုံးရှုံးမှုကြီးကြီးမားမားလည်းမရှိဘူး။နေငယ်ပြင်နောက်ပြီးတော့ဟိုကျောင်းသူကျောင်းသားတွေအနေနဲ့လေရေဘေးကိုပေါ့နော်တတ်မှတ်တဲ့အချိန်တွေမှာဒါလူရကျောက်ရကိုရှောင်ရှားနိုင်တဲ့အတွက်ကြောင့်မို့ဘာမှဒီထုတ်ကတွေလည်းမတွေ့ဘူးဟိုအနာပိုင်းဖွဲ့စည်းကအလာကြီးများရဲ့အရောက်ကြည့်ရှုဆောင်ရွက်ပေးမှုပန်းပိုးမှုတွေရဲ့နောက်ပြီးတော့ရကြီးကဟလာဟိုသဆိုင်ရာပါဝင်ပူပေါင်းတဲ့ကိုချုပ်ကြီးဖွဲ့တွေရောကျောင်းသားမိဘတွေရောဝိုင်းဝန်းဆောင်တဲ့အတွက်ကြောင့်မို့ခုဆိုလို့ရှိရင်ဒါစနေတကျအကြောင်းပြန်လဲဖိလက်နေတဲ့အတွက်ကျမတို့လည်းဝန်တာပါတယ်ရန်မုံငွေနေနဲ့ချပေးထားတဲ့ငွေတွေကိုရှွံ့နှံများစေကြောဖို့တန့်စင်ကမ်းများတန့်ရှင်းလုပ်ဖို့အဲ့ဒီကျောင်းတွေကကလေးတွေကိုအာဟာရတိုက်ကျွေးဖို့နဲ့ရေတုံငွေတွေပြုပြင်ဖို့ဆိုပြီးသတ်မှတ်ပေးထားပါတယ်ဘတ်ဂျက်ငွေကိုပြည်မြို့နယ်အတွက်135သိန်းဗရောင်းမြို့နယ်အတွက်358သိန်းရွှေတော်မြို့နယ်အတွက်393သိန်းတဲကုန်းမြို့နယ်အတွက်21သိန်းခွဲပြီးချပေးခဲ့တာကြောင့်တဲကုန်းမြို့နယ်ကသူတို့ရတဲ့ခွဲတန်းတွေကနေအခုလိုကျောင်းဆောင်တဲ့စောက်ပေးစီခြင်းနေတာပါကျွန်တော်မင်းညိုပါခင်ဗျာ